ဒီနေ့မှာတော့2022ခုနှစ်မှာထွက်ရှိထားတဲ့ Boris Bori Bori ဆိုတဲ့စကားလေးနဲ့မိတ်ဆက်ပေးသွားမှာပါ။ဇလန်လီရဲ့အစမှာတော့ B နဲ့ Sophia တို့မိန်းကလေးစုံတဲ့တွေ့ဟာ Sophie ရဲ့တငယ်ချင်း Jeffrey's ရဲ့ပါတီပွဲကိုသွားခဲ့ဖို့ထွက်လာခဲ့ကြပါတယ်။ဘီစ်ကလူချမ်းသားတွေရဲ့ပါတီပွဲကိုမသွားဘူးတာကြောင့်စိတ်လှုပ်ရှားနေပေမဲ့ဆိုဖီကသူမကိုအေးအေးဆေးဆေးနေလို့ရကြောင်းအားပေးစကားပြောခဲ့ပါတယ်။အဲဒီနောက်မှာတော့သူမတို့ကအိမ်အိမ်ကိုရောက်လာခဲ့ပြီးဆိုဖီကကားပေါ်ကနေအရင်ဆင်းလာခဲ့ပါတယ်။ဒီလိုနဲ့ဘီဟာကားရဲ့မမှန်ကြည့်ရင်အလာနဲ့ငယ်ပြင်းနေခဲ့ပါတယ်။အဲဒီနောက်မှာတော့ဘီကကားပေါ်ကဆင်းလာခဲ့ပြီးအိမ်ထဲကိုရောက်တဲ့အချိန်မှာတော့ဆိုဖီကဘီနဲ့သူမရဲ့တငယ်ချင်းတွေဖြစ်ကြတဲ့ဘေးဗင်နဲ့သူမရဲ့ချစ်သူအယ်မာပြီးတော့သူ့ရဲ့အရင်ကြီးစားဂျော်ဒန်မက်စတိုအပြင်အယ်လီနဲ့သူမရဲ့ချစ်သူဂရက်တိုကိုမိတ်ဆက်ပေးနေခဲ့ပါတယ်။သူတို့အားလုံးကဆိုဖီလာမယ်လို့မထင်ကြပေမဲ့ဂျော်ဒန်ကလွယ်ပြီးအားလုံးကသူမတို့နှစ်ယောက်ကိုကြိုဆိုခဲ့ကြပါတယ်။အယ်လီကအရင်ကဖြစ်ခဲ့သမျှတွေကိုမေးလိုက်ပြီးပျော့ပျော့ပဲနေကြဖို့တဖွဲ့လုံးကိုအော်ပြောခဲ့ပေမဲ့အဲ့ဒီအချိန်မှာဂရက်စ်ကဒေးဗစ်ရဲ့အဖေပိုင်ဆိုင်တဲ့ရှေဟောင်တာနဲ့ရှမ်ပိန်ပလင်းကိုဖောက်ပြခဲ့ပါတယ်။ဒါပေမဲ့ဆိုဖီကတော့အခုမှနေကောင်းကစားဖြစ်တဲ့အတွက်အရက်လုံးဝတောက်လို့မရလို့စိတ်ညစ်ခဲ့ပါတယ်။ဒီလိုနဲ့ရုတ်တရက်မိုးရွာချလာတာကြောင့်တပ်ဖွဲ့လုံးပါတီကိုအိမ်ထဲမှာပဲဆက်ကျင်းပဖို့ဆုံးဖြတ်ခဲ့တယ်။အိမ်ထဲရောက်တဲ့အခါမှာတော့ဒေးဗစ်ကဆိုဖီကိုတိတက်စကားပြောစရာရှိတဲ့အတွက်သူမကိုလာခေါ်ခဲ့ပါတယ်။ဒေးဗစ်ကဆိုဖီမရောက်ခင်မတ်စ်နဲ့စကားများပြီးသူ့ကိုမတ်စ်ကထိုးလိုက်တာကြောင့်မျက်ကွင်းညိုသွားတဲ့အပြင်ဂရက်စ်ကလည်းသူ့ရဲ့အဖေတင်လာတဲ့ရှေးဟောင်းပစ္စည်းတွေကိုယူဆော်တာကြောင့်စိတ်တူနေရတဲ့အကြောင်းကိုလည်းသူမကိုပြောပြခဲ့ပါတယ်။အဲဒီအချိန်မှာပဲဘီကအိမ်ထဲမှာလှည့်ပတ်ကြည့်နေခဲ့ပြီးဂျော်ဒန်နဲ့တွေ့ကဂျော်ဒန်ကသူမကိုဆိုဖီကိုတတိထားတင်ကြောင်းတတိပေးခဲ့ပါဗါ။အဲဒီနောက်မှာတော့သူမကမိဖို့ကြောင့်နဲ့ဝင်သွားပြီးအခြားမိန်းကလေးတွေနဲ့စကားပြောနေခဲ့တာပေါ့။လူတိုင်းမိဘကသူမနဲ့ဆိုဖီတို့အကြောင်းကိုစိတ်ဝင်စားနေခဲ့ပါဗါ။အဲဒီနောက်မှာတော့ပါတီကစတင်လာခဲ့ပြီးတဖွဲ့လုံးကတောက်စားမှုယူပြီးပျော်ပါနေခဲ့ကြပါဗါ။ဂျော်ဒန်ကဘီနဲ့ဆိုဖီတို့အတူတူကနေတာကိုကြည့်ပြီးဒေါသထွက်နေခဲ့တာပေါ့။သူမကချက်ချင်းပဲဘီကိုခေါ်ပြီးအတူတွက်ကဆိုဖီကိုမနာလိုအောင်လဲလှုပ်ပစ်ခဲ့ပါဗါ။အဲဒီနောက်မှာတော့ဆိုဖီကတပွဲလုံးကို Bori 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 ဂိမ်းကစားဖို့အကြံပေးခဲ့ပါတယ်။သူတို့အားလုံးကလည်းသဘောတူခဲ့ကြတာပေါ့။ဒီဂိမ်းရဲ့စီမင်းကရိုးရိုးရှင်းရှင်းဖြစ်ပြီးတပွဲလုံးကလူသက်သမားနေရာအတွက်မဲနိုင်ရမှာပါ။လူတွေအကုန်လုံးကပုံနေကြရမှာဖြစ်ပြီးလူသက်သမားကအခြားလူရဲ့ကြောကုန်းကိုထိလိုက်တာနဲ့အဲဒီလူကတည်ချင်အောင်ဆောင်နေရမှာပဲဖြစ်ပါတယ်။အားလုံးပြီးသွားလို့ရှိရင်တော့လူသက်သမားကဘာသူဖြစ်မလဲဆိုတာကိုခံမှန်းကြရမှာပါ။သူတို့အားလုံးကဂိမ်းမစော့ခင်မှာပဲအရက်တယောက်တစ်ခွက်စီတောက်ခဲ့ကြပြီးကိုယ့်ရဲ့အနီးနားမှာရှိနေတဲ့သူနဲ့ပါးတယောက်တစ်ချက်စီလည်းရိုက်ခဲ့ကြပါဗျ။ဂျော်ဒန်တယောက်ကတော့ B ကိုပါးရရချင်နေပေမဲ့ B ကတော့ David ကိုပါးကိုထိယုံမြတာပဲထိခဲ့ပါဗျ။ David ကတော့ Greg ကိုရှိသမျှအားအကုန်ရိုက်လိုက်တာကြောင့်လူတိုင်းကလန့်သွားခဲ့ကြတာပေါ့။ဒါပေမဲ့လည်းအကုန်လုံးကမူးနေခဲ့တာကြောင့်ဘာမှတော့မဖြစ်ခဲ့ကြပါဘူး။အဲဒီနောက်မှာတော့ဂိမ်းကိုစတင်ခဲ့ပြီးမိများပိတ်ချကလူတိုင်းကလည်းဖုန်းတက်မီနဲ့ကိုစီပုံဖို့အတီးတီးထွက်လာခဲ့ကြပါဗျ။ဘီတယောက်ကတော့ပုံပုံနေရာလိုက်ရှာနေပေမဲ့အဲဒီအချိန်မှာပဲဂရက်ကိုလဲနေရာတွေ့ခဲ့တာကြောင့်လူတိုင်းကဧကန်းကိုပြန်လာခဲ့ပြီးလူသက်သမားကိုစုံစမ်းနေခဲ့ကြပါတယ်။အဲဒီအချိန်မှာပဲဒေးဗစ်ကအမ်မာကိုလူသက်သမားအဖြစ်ဆွဆွဲလိုက်တယ်လို့ဂျော်ဒန်ကလည်းဒေးဗစ်ကိုထပ်ပြီးဆွဆွဲခဲ့ပါတယ်။ဒေးဗစ်ကအမ်မာရဲ့အားနည်းချက်တွေကိုလောင်ပြောင်ပြီးပြောနေခဲ့တာကြောင့်အမ်မာကဝမ်းနေပြီးတော့ငိုသွားခဲ့တာပေါ့။အဲဒီနောက်မှာပဲဒေးဗစ်ကစိတ်တူပြီးအခန်းထဲကနေထွက်လာခဲ့ပါတယ်။မင်းကလေးတွေကအခန်းထဲမှာနေခဲ့ကြပြီးအရက်ဆက်တောင်းရင်းဆက်ဆော့နေခဲ့ကြပါတယ်။အဲဒီအချိန်မှာပဲအပြင်မှာရုတ်တရက်မုန်တိုင်းတိုက်ပြီးမိုးကြိုးပစ်လိုက်တာကြောင့်တအိမ်လုံးလဲမီပြတ်သွားခဲ့ကြတာပေါ့။အဲဒီနောက်မှာတော့မင်းကလေးတွေကကိုယ့်အခန်းကိုအသီးသီးပြန်ထွက်လာခဲ့ကြပါတယ်။အဲဒီအချိန်မှာပဲဘီဟာအိမ်ထဲကိုလှည့်ပတ်ကြည့်ရင်းအိမ်နောက်ရောက်တဲ့အခါမှာတော့ရုတ်တရက်ဒီဖိရဲ့အလောင်းကိုတွေ့လိုက်ရတာကြောင့်အသက်ကုန်အော်ဟစ်ပြီးအကူအညီတောင်းနေခဲ့ပါတယ်။အော်တန်ကိုကြားတာကြောင့်တခြားမင်းကလေးတွေကလည်းရောက်လာခဲ့ပြီးဒေးဗစ်ကိုကယ်ဖို့စိတ်ယုံကိုဖုန်းဆက်ပေးမယ်မုန်တိုင်းကြောင့်ဖုန်းဆက်သွဲလို့မရခဲ့ပါဘူး။အဲဒါကြောင့်သူတို့ကအနီးမြို့ပေါ်ပို့သွားဖို့အတွက်ဆိုဖီရဲ့ကားပေါ်တက်သွားကြပေမဲ့ကားကဘက်ထရီပြတ်နေတာကြောင့်စံနှုန်းလိုလည်းမရခဲ့ပြန်ဘူး။အဲဒီနောက်မှာတော့မင်းကလေးတွေအကုန်လုံးကအိမ်ထဲကိုပြန်ဝင်ကြပြီးကားဘက်ထရီအပိုများရှိမလားဆိုပြီးလိုက်ရှာနေခဲ့ကြပါဗျ။အဲဒီအချိန်မှာတော့ဂျော်ဒန်ကသွေးပင်ရဲ့ဓာတ်တစ်ချောင်းကိုတွေ့ခဲ့ရပါတယ်။သူတို့အားလုံးကဖြစ်နေသမျှအရာတွေအားလုံးကိုညှင်းခုန်နေခဲ့ပြီးအဲအချိန်မှာတော့ Grass နဲ့ Mask ကိုမတွေ့တာကြောင့်ဂျော်ဒန်ကသူတို့နှစ်ယောက်ကိုဆွဆွဲခဲ့ပါဗျ။ဒါပေမဲ့ Alice ကသူမရဲ့ချစ်သူ Grass ကဒါမျိုးလုပ်မှာမဟုတ်ကြောင်းဂျော်ဒန်ကိုပြန်ညှင်းနေခဲ့ပါဗျ။အဲဒီနောက်မှာတော့မင်းကလေးလေးယောက်စလုံးကအဲလက်စ်ရဲ့အခန်းကိုသွားခဲ့ကြပြီး Grass ကပစ္စည်းတွေကိုလည်းရှာဖွေနေခဲ့ပါတယ်။အမ်မာကတော့ဂျော်ဒန်ရဲ့အခန်းထဲမှာပုံနေခဲ့တာဖြစ်ပြီးကျန်တဲ့မင်းကလေးတွေကသူမကိုရှာတွေ့ခဲ့ပါတယ်။အဲဒီနောက်မှာတော့မင်းကလေးတွေကအိမ်ရဲ့အားကစားခန်းမကိုသွားခဲ့ပြီး Grass ကိုရှာတွေ့ခဲ့ပါတယ်။ Grass ကသူ့ဘာသာသူအေးအေးဆေးဆေးလှဲနေခဲ့တာဖြစ်ပေမဲ့မင်းကလေးတွေကသူ့ကိုလူသက်သမားလို့ထင်နေတာကြောင့်စကားများပြီးရန်နေဖြစ်ခဲ့ကြတာပေါ့။အဲဒီအချိန်မှာပဲ Greg ကဆိုဖီကိုဓာတ်နဲ့ထိုးဖို့ကြိုးစားတာကြောင့် B ကနောက်ကနေ Grass ရဲ့ကောင်းကိုဝိတ်တုံးနဲ့ထုတက်လိုက်ပါတယ်။အဲ့ဒီအချိန်မှာပဲ Greg ရဲ့ချစ်သူ Alice ကအလွန်ဒေါသထွက်သွားခဲ့ပြီး Grass က David ကိုမတက်ခဲ့ဘူးဆိုတာသူမယုံကြည်တဲ့အကြောင်းပြောပြနေခဲ့ပါတယ်။ဒါပေမဲ့ Jordan က Greg ကအရင်ကအထူးသက်ဖွဲ့စစ်သားဖြစ်တယ်လို့ Alice ကိုပြန်ပြောပြခဲ့ပါတယ်။
Every chain mabe, piga to my twisunia, with sarigo lebu, a drag cane go to yate pianwage bade. Sophie Garo, penumi tiny gabi, eganema, Emma, Chodane, Ellis Toga, Maskenia go shabu, a drag timini gabare. Sophie Gar, Emma go to my chitune, a same baby busura go to tarata, to mago, Davis get a cane go to a cane bade. A chain mabe, Sophie Gar, Emma go nabi, a pianbago, tatuake bade. Piga to Rosgabion, a chima, he chopi, a wisa lady kevare. Ellis Garo, a nema lepatine gabi, deni ayagma, colo type, am I along go to Gera, down land the tane, or he a kuni down like dabo. To my or the town, Jordan, a pido yala gabi, am I along go to Dwagabare. Amaga, among nema, colo type, let out his own ware, lo joring up your life, me, Ellis Garo, Emma go, Tayoga, and Nagani, don't have be looked like Dalu, Pianjogabare. Every time my best Sophie Bartayo Lagabi, Minkali Lia Longa, again a good Wabi, Pianta Mingini Gazabare. Minkali Riga, Turo Sore Kenga, Apima de Gapi Lara, Dan Luta Damago, Amia Porto Pussis in Nigazabare. Every time my best, Ellis Nature and Noga, Turo Apuego, Akuma the at the same period, Pigo, Suswege Zabare. Every pian, Choranga, Piga, the get the Kato Jan to Mahode, a bien, Divig, a lago, a yen shatrigate to Pippi, Grago Tapia like that down to Mago, a piango, why mean it okay Zare. Tilone, Piha, Apima Monani Dani Rajan, Sophia Garego, Piwin Dwagevare. Eri Chimabe, Tumaga, Payan Sani Rajan, Gare Matani, the Modigo, Sani Gerabo. Eri Chimabe, Tumaga, Sophia Garegani, Choring, a drink and pommy Uago to like Dajan, Sophia Chorango, Mapjana de Busurago, Tiari, a dread one and Nikevare. Eri Namara, Tumaga, a Nego Pianwe Mujosani Gabi, Penebagani, the Saint Choranga, the Natalaka Sanara Gule to Layavare. Tilone, Canazare, Echemaro, Tumaga, Quito Bogani, the same Enego, Pianwilana Gabare, Tumaga, Tane, Mikritonga Gudri, a Camaro, Jora Mata Nashini, a town that he big Gabo. Erichemabe, Joranga, Tuma Pami, Eka Tegani, Sibane, Fondolongo, Topia Gabi, the Namashi, a town that he Piagabare. Biga, Joranga, Luda the Mapchi, a town Pia Pime, Tuma is a gago, but Tuma Mijongeja Babu. Tumaga, the Gero, Tuma, a mid town, Tilo Lenga, Tanshinba like the Echemaro, Sophiga, Tumago, Kunlo Baby, Yongi Dwagabare. Erichemabe, Joranga, so far, Emma, Potare, Tanago, and Yatobi, a Gonglongo, Chenta Kerabo. Erinama, Minkleri, a Gonglonga, Diago, Dia, Opiti Pontabi, Alpel, Lami, Sagari, Tamiaja Barore. Tilone, Yodia Be, Joranga, Tumago, Sogapio, so needed, and let's get the Nep, the Libare. Tanedu Regale, Talan Dwazabi, Jorango, Luda the Malu, the Malajare. Eri Chimabe, Joranga, Sophie go, Tumago Tatare, a dread daughter, Trani Gabi, Jorango, Piga, and Naga Nibi, don't tapi, tapia like Barore. Eri Namaro, Venus, Sophie, Tatangabi, Mena Moline, a Camaro, Piga, and a Pimbago, Trakevare. Eri Namaro, Venus, Sophie, Ronia, Tatangabi, Moline, a Camaro, Piga, and a Pimbago, Tralagevare. Sophie Gabigo, and Naga Nipata Gabi, Tumaga, Jorane, to a Nigeralo, when can get a dread, Pio, Tumago, Quello Bibo Gule, down Mangevare. Eri Chimaro, Biga, Sophie, a Kazare at the Nago Jubi, Sophie go, the Nanet, Piacin Hagevare. Tilone, Sophiga, Bizi Gani, the Nago Pianu Jubo, Josani Gerabo. Eri Lune, Turonia, got long to the pony, get Abi, he can ego, Pilta Tuagevare. Eri Namaro, Biga, he can egani, Yenta Lagabi, Fonglo Longule, Shapu to Shigevare. For my shinga, Debipin Nebi, Tumaronia, got Fonglo, Devi Yamanane, Punlai Barore. Amanda Gero, Luda Damaga, Paduma Mahobene, David Ga, Dugo Duda Debi, Alongo Lezaki Rabe Pipare. Now Somaro, Maska Pia Lagabi, Minkali Gupia Boyenebe, Sakali Gadi Niamabe, a song Tatuagevare.